ါပါရှင်။ဇူလိုင်လ16ရက်သာရီနေ့ရွှေငွေထူးစွာပြည်တွင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ရန်ကုန်မော်လမြိုင်အဝေးပြေးလမ်းမှာရှိတဲ့ကရင်လေးစိတ်တထားမိုင်းခွဲခံရတဲ့သတင်း။မွန်ပြည်နယ်တထုံမြို့နယ်ကရန်ကုန်မော်လမြိုင်အဝေးပြေးလမ်းမှာရှိတဲ့ကရင်လေးစိတ်တထားမိုင်းခွဲလူပြူချနေတဲ့အတွက်ကုန်တင်ကားနဲ့ခီးသည်တင်ရင်အစီးတရာလောက်ပေးမိနေတယ်လို့ဒေသသတင်းတွေအရသိရပါတယ်။မင်းညပိုင်းကမိုင်းပေါက်ွဲတာဖြစ်ပြီးတော့တရားပြက်စီတာကိုဒီနေ့မနက်မှသိကြတယ်လို့ဒေသခံတွေကပြောပါတယ်။ကားသီးတွေကကရင်လေးစိတ်ရွာဘက်ကနေဝင်ပြီးရွာလန်းတိုင်းသွားလာလို့ရပေမဲ့ကားကြီးတွေကသွားလာလို့မရဘဲပေးမိနေတယ်လို့သိရပါတယ်။အဲ့ဒီတရားဟာကွန်ကရစ်တရားဖြစ်ပြီးအရှိစေပြီးအကျဉ်54ပြီလောက်ရှိတယ်လို့လည်းသိရှိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့မြောက်ရီထိုကိုကိုလမ်းပိုင်းအားပြုပြင်ရဲ့အတွက်၃ရက်ပိတ်မယ်ဆိုတဲ့သတင်းကရင်ပြည်နယ်ကော့ဂရီမြောက်ရီမြို့နယ်သို့သွားတဲ့ထိုကိုကိုလမ်းအားပြင်ဆင်ရန်အတွက်ဇွန်လ18မှ20ရက်အထိ၃ရက်ကြာရှာရီလမ်းပိတ်ထားမယ်လို့ကြေညာထားကြောင်းဒေသခံများထံမှသိရပါဗျ။လက်ရှိတွင်ငွေရသွင်းခြင်းကြောင့်မိသားပြိုကျခြင်းနဲ့ရွှေနှုန်းများရှင်လင်းဆောင်ရွက်မယ်၃ရက်တာကာလအတွင်းမြောက်ရီကျောက်ခိုးထိုကိုကိုလမ်းပိုင်းမှာရင်ကြီးရင်ငယ်မြည်သည့်ရင်မှသွာလာခွင့်ပြုမှာမဟုတ်ဘူးလို့မော်တော်ယာဉ်မောင်းသူများသိရှိစေရန်ကြေညာထားခြင်းဖြစ်တယ်လို့သိရပါဗျ။မြောက်ရီရန်ကုန်ခီးတဲ့ပွေဆောင်ရေးရှင်လိုက်များမှာ 4W ပါသော Vigo ကားများဖြင့်အစဝါလမ်းများမှာခီးတဲ့များပွေဆောင်ကြပြီးငွေရသွင်းခြင်းကြောင့်မြေသားလမ်းပျက်စီးမှုကိုရှင်ရသွာလာပိတ်ပြီးပြုပြင်ခြင်းဖြစ်တယ်လို့သိရပါဗျ။ရှင်။ထမန်ဒီဇင်ဘာသတင်းကတော့မန်စီမြို့နယ်မှာကြက်ဘေးကြောင့်စပါးခင်းနေပျက်စီးတဲ့သတင်းကချင်ပြည်နယ်မန်စီမြို့နယ်အတွင်းမှာရှိတဲ့ရွာတချို့ကတောင်ရစပားခင်တွေကိုဇွန်လလေကစပြီးနေ့စဉ်ဆိုသလိုကြက်တွေဝင်ရောက်ဖျက်ဆီးနေတာကြောင့်စပားခင်ဧက200ကျော်ဖျက်ဆီးသွားတယ်လို့သိရပါဗျ။မန်စီမြို့နယ်မိုင်းကုံ၊အောင်နန်း၊ဝထန်း၊လုံခဲ့၊ပန်လွန်စတဲ့ရွာတွေပါဝင်ရွာရှိရွာလောက်ကစပားခင်တွေဖျက်ဆီးခံရတာလို့ဒေသခံတဦးကပြောကြားကြောင်းသိရပါဗျ။စပားခင်တွေအပြင်ဟင်းသီးဟင်းရွက်ဆိုင်ခွင်တွေပါဖျက်ဆီးခံရတာကြောင့်ဒေသခံတွေအတွက်အစားအစာအရင်ထက်ရှားပါးလာနေတယ်လို့သူကပြောဆိုကြောင်းလည်းသိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တဲ့ကတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းထိစပ်နေတဲ့နေရာတွေမုန်တိုင်းဖြစ်ရန်အခြေအနေရှိရလို့ဆိုတဲ့တဲ့။မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အလဲပိုင်းထိစပ်နေတဲ့ပင်လယ်ပြင်နေရာတွေမုန်တိုင်းဖြစ်ရန်အခြေအနေရှိနေကြောင်းမြမမိုးလီဝက်တာအခြေအနေများကိုဖော်ပြနေတဲ့ MM Weather Website တွင်ဖော်ပြထားပါတယ်။မုန်တိုင်းငယ်ဖြစ်လာဖို့တေချာတလောက်ရှိနေပြီးဆိုင်ကလုန်းမုန်တိုင်းဖြစ်ဖို့တော့မတေချာသေးပါဘူး။6နာရီတစ်ချိန်အသေးထွက်နေတဲ့ American Model Update တွေကိုစောင့်ကြည့်ပြီးခံမှန်းချက်ထူးခြားလာရင်တင်ပြပေးပါမယ်လို့လည်း၎င်း website ထောင်သူလည်းဖြစ်တယ်လို့မြမမူလီဝက်တာအခြေအနေကိုစောင့်ကြည့်လေးလာအတည်ပြနေတဲ့ဦးဝင်းနိုင်ကပြောကြားပါရယ်။ယခုကြိုတင်ခံမှန်းချက်များအရလာမယ့်48နာရီအတွင်းမုန်တိုင်းအဆင့်ရောက်လာမှာဖြစ်ပြီးမုန်တိုင်းရဲ့အရှိကြောင်မိုးများတဲထန်စွာရသွန်းကလေပြင်းတိုက်ခတ်မှုများလည်းရှိလာနိုင်ကြောင်းအေယာဝတီမြေယိုတလျှောက်တွင်ရေကြီးမှုများကြုံတွေ့နေရတဲ့မြို့များနဲ့မြေပေးချောင်းပေးများတွင်နေထိုင်သူများအနေမိုင်းနေနေထိုင်သူများအနေနဲ့ရေပေးအန္တရာယ်အတွက်အထူးသတိပြုရန်လိုအပ်ကြောင်းကိုလည်း၎င်းကဆက်လက်အသိပေးထားကြောင်းသိရပါရရှင်။ကျွန်မတို့ရှင်ကိုမီဒီယာကနေပြည်မှာဖြစ်ပွားနေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်အရှိထူးခြားဖြစ်စဉ်များကိုအချက်အလက်ပေးသိရှိနိုင်ရန်ထောက်လင့်တင်ဆက်ပေးရရှိပါရယ်။တရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါရယ်ရှင်။